အားလုံးပဲမင်္ဂလာညချမ်းလေးပါမြန်မာတရေဆက်လက်များစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်တင်ညာတင်ဆက်ပေးမယ်ပရတော်ကဇလံကတော့စာရေးသူထုတ်ခေါင်အိမ်မရေတရေတွေနေတဲ့အိမ်ဆိုတဲ့ပရတော်ကဇလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်အိမ်မဲမျိုးနယ်တွေမှာရှိတဲ့လမ်းမပေါ်မှာအိမ်ကြီးတစ်လုံးရှိတယ်ပြန်အောင်တမိုးတိုက်ခိုင်ရင်ဖြစ်ပြီးစင်ဝင်တဲ့တကွာကြီးမားခန့်ထဲတဲ့အင်ကြီးတစ်ဆောင်လည်းဖြစ်ပါတယ်။ဒီအင်ကြီးကကောင်းမွန်မဲ့ပိုင်ရှင်တွေကမနေကြသလိုအင်ငါတင်ပြရင်လည်းကြာရှည်မမြဲဘူး။တအုပ်ပြီးတူတက်လာလိုက်ပြန်ပြောင်းသွားလိုက်နဲ့အင်ရှိမှအင်ငါရန်ရှိပြီဆိုတဲ့ဆိုင်မုတ်ကဖြောက်ရတယ်လည်းကိုမရှိဘူး။ဒီနေ့မှတခြားဒေသကပြောင်းရွှေ့လာတဲ့တရားတကြီးဦးသားကျော်တခြားနေရာမှာမရတာကြောင့်ဒီအင်ကြီးကိုငါရန်နေထိုင်နေသူ့မှာတာဝန်နဲ့ပြောင်းလာရတာကဖြစ်တာကြောင့်မိသားစုမပါပဲတပည့်ပြည့်သူထမင်းချက်လင်မယားနဲ့တူတူလာရောက်နေထိုင်နေလေဖြစ်တယ်ဒီအင်ကြီးကိုရောက်ပြီးမကြခင်မှာပဲထူးခြားမှုတွေကြောက်လန့်ထိတ်လန့်ပေါ်ရနေနဲ့ကြုံတွေ့ရတယ်ညအချိန်ရောက်တဲ့ခါမှာအင်ပေါ်တက်ကနေရှောက်သွားနေတဲ့ခြေတံတွေလေကာကနေခြေဆောင်နေမိဆင်းလာတဲ့ခြေတံတွေအပေါ်တက်ကပစ္စည်းတွေကိုတုံလှဲတယ်ပြစ်ပောက်တယ်အဲ့လိုခြောက်လန့်မှုတွေနဲ့ကြုံလာရတယ်တမင်ကျက်လင်မယားနှစ်ယောက်ကကြောက်ရွံ့နေပေမဲ့ဥတာကျော်ကတော့လုံးဝမကြောက်ရွံ့မနဲ့ညအချိန်ရောက်ရင်ဖះရှိကိုခြင်းနဲ့ပရိယုခြင်းပဋ္ဌံယုခြင်းမေတ္တာပို့ခြင်းအမြတမ်းပွေးဝခြင်းတွေကိုပြုလုပ်တယ်ဒီလိုပြုလုပ်လေလေအဘောတက်ကဆုညံတန်တွေပုံမပြင်းထန်လာလိမ့်မယ်မတင်ကြတာကြောင့်နီးရောက်နဲ့တက်ကြည့်တော့လေဘာမှမတွေ့ရဘူးဒီနေ့မှဥတာကျော်ရုံးမှာမိတ်ဆုံစားပွဲရှိတာကြောင့်အဲ့ဒီမိတ်ဆုံစားပွဲကနေအရန်အနေငယ်တောက်လာတယ်။ခါတိုင်းညလိုဖះမရှိကိုတော့ပဲနဲ့ဒီတိုင်းအိယာဝင်ခဲ့ရ။အိယာဘုံရောက်တာနဲ့အိပ်ပျော်သွားတဲ့ခါမှာညနေပိုင်းရောက်တဲ့ချိန်မှာတစုံတစ်ခုတန်းကြောင့်အိပ်ပျော်နေရကနေလန်နူလာခဲ့တယ်။နားစွန့်ကြည့်တဲ့ခါမှာလေကားကဆင်းလာတဲ့ခြေတံကိုအတိုင်းသာကြားလိုက်ရတယ်။ခြေတံကြီးကအောက်ဖက်ကျမ်းပင်ကိုရောက်တော့ရက်တန်သွားတယ်ပြီးတဲ့နောက်တရှက်ရှက်ရှောက်လာတဲ့ခြေတံကိုကြားပြီးသူ့ခရင်နဘေးကိုလာရက်တယ်အပြင်ဘက်ကဝင်လာတဲ့လမ်းမိတိုင်းကလင်းအောင်ကြောင့်ခြေတော်နဘေးမှာရက်နေတဲ့မင်းမတန်ကိုငိုတော့ဟလှမ်းမြပြီးတာမန်လူထက်အရမ်းမောင်းပုံမြင်ကအလုံးထက်ကလည်းပိုကြည့်တယ်အဲ့ဒီပြင်လူဝင်တကောင်လိုတကောလုံးကလည်းအမွေးမြင်နေတဲ့ရှီဟန်တူတယ်ခဏကြာတော့လမ်းမဲကြီးနဲ့ခြေတံကိုမပြီးကြောက်မဖွယ်ကောင်းတဲ့မျက်နှာကြီးကိုပါတွေ့လိုက်ရတယ်စပင်ဆုတ်ွားမျိုးလုံးကပြပြပါဇက်ကအစမတန်ပြင်းနေပြီပါဇက်တွင်းကနေအစွန်းနဲ့သွားတယ်ကိုလည်းတွေ့လိုက်ရတယ်ဥတာကျော်ကကြောက်တဲ့သူတရားမဟုတ်ပေမဲ့ဒီလောက်ကြောက်မဖွယ်ကောင်းတဲ့ပုံမှန်တိုင်းမြင်တဲ့အခါမှာစိတ်တည်တည်သွားတယ်ဘာဖြစ်လို့ဖះစားတရားစားတွေရုတ်နေရတာလဲအိမ်ပေါ်မှာနေလို့မရဘူးမင်းတို့ကဘယ်သူလဲကျွတ်တို့ကဒီအိမ်မှာနေတာကြာပြီအပေါ်ထက်မှာနေတယ်ငါဘာသာဖះသာရွတ်တာဘာဖြစ်လဲမင်းတို့ဘာသာနေလိဖះသာရွတ်ရင်အပေါ်မှာနေလို့မရဘူးခလေးတွေဆိုရင်အုံငုံကြတယ်မိမကလည်းစိတ်ဆိုးတယ်ကျုပ်မိမကဒေါသကြီးတော့ခမရဒုက္ခရောက်နေမယ်ဒီတော့သုံးလမပြည့်ခင်မှာအမြန်ပြောင်းမှလို့အမိန်ပေးတဲ့လေတန်နဲ့ပြောတဲ့ခါမှာနေစမ်းမအောင်ကပြောင်းလာတော့မှအခုချက်ချင်းမဟုတ်ပဲနဲ့သုံးလပြည့်မှပြောင်းရမယ်ဆိုတော့ဒါကဘာသဘောလဲကျုံမမကကိုလေးလက်ဝင်အရင်မှကြီးနေလေနောက်သုံးလကြရင်တော့ခလေးမွေးလိမ့်မယ်ခလေးမွေးရင်ဒီအင်းတော်ဟိုက်မှရှိတဲ့မိတ်ဆွေတွေကအဝင်ထွက်များလိမ့်မယ်သူတို့ရောက်လာရင်ခမရတို့ကိုဒုက္ခပေးကြလိမ့်မယ်ဒါကြောင့်ပြောင်းခိုင်းတာကျုပ်ကတော့သဘောကောက်ပါတယ်ဒါပေမဲ့ကျုံမမနဲ့သူ့ရဲ့ပေါင်းတင်တွေကတိတ်ဆိုးကြတယ်ဒါကြောင့်ကျုပ်ပြောတဲ့အခါနောက်သုံးလမပြည့်ခင်ခန့်မှန်းမျက်နှာပြောင်းကြပါဒီလိုပြောစုကခြေတံပြင်းပြင်းနေပြီးတော့အိမ်ပေါ်တက်ကိုပြန်ပြီးတော့တက်သွားတယ်။ဒီခါမှာဦးသားကျော်ကအင်ကြီးပေါ်တက်ကခြောက်လန့်တန်တွေကြားအောင်ကိုသဘောပေါက်လိုက်ရ။နောက်တနေ့ညနေမှလည်းအချင်းတွေကိုတီးအောင်လို့ဖះမရှိကိုပဲနဲ့အိမ်ရောက်ဝင်မြင်နေ။ညနေပိုင်းရောက်တဲ့ခါမှာအပေါ်တက်ကဆင်းလာတဲ့ခြေတံတွေကိုကြားလာကြောင်းနားဆွလိုက်ရ။တဖြည်းဖြည်းနဲ့ခြေတံကအောက်တက်ကိုရောက်လာပြီးသူအိတ်တဲ့ကရင်လေးကိုရောက်လာတယ်။မင်းညာကလည်းပဲမိမိချင်အောင်ကိုလာဖွင့်မလားလို့စောင့်ကြည့်ရ။မဖွင့်မနဲ့
တရင်မိမသာခေါတော့ခေါပြန်ချောင်းနေတယ်။ပုံမှန်တရံကစပင်းဖားလားချတာတဲ့မိမတယောက်ပုံတရံဖြစ်ပေမဲ့တိုက်တော့မတက်ကြွယ်ဘူး။ဒီမိမပုံတရံကထမင်ရှာနေဖြစ်ပြီးကိုဝင်ဆောင်လို့ပါကြီးပူနေရ။ဒီတရံကိုမြင်တဲ့အခါမှာဥဒါကျော်စိတ်ထဲမှာအင်းညကပြောတော့တဲ့ထဲမှာသူ့မိမကကိုဝင်ကြီးနဲ့ဆိုတာဒီမိမပဲဖြစ်လိမ့်မယ်။အဲ့ဒီမိမကကရင်မိမခေါတော့ခေါပြန်ရှောင်းနေကနေဦးသားကျော်အိမ်ထဲထဲချောင်းရှိရကိုလည်းမကြကနာလှမ်းကြည့်တယ်။သူ့အမူအရာကြည့်ရတာမကြည့်မနဲ့နဲ့ဒေါသဖြစ်နေပုံလည်းရတယ်။ဦးသားကျော်ကချောင်းထဲမှာအိပ်ပျော်ဟန်ဆောင်ပြီးငြိမ်နေရ။အဲ့ဒီမိမကအချိန်တော်ကြတဲ့အထိချောင်းနဲ့ဘေးကနေခေါတော့ခေါပြန်ရှောင်းနေပေမဲ့ဒဇက်ကလေးမှမလှုပ်တာကြောင့်မကြည့်မနဲ့နဲ့တောက်တစ်ချက်ခေါပြီးအပေါ်ထက်ကိုပြန်တက်သွားတယ်။နောက်တနေ့ရုံးကိုရောက်ပြီးလှုပ်ဆရာရှိတာတွေကိုလောက်ကနေတော့ဒီအကြောင်းအရာတွေကိုမင်းမြောက်သွားတယ်။နေ့လည်ပတ်နားချင်းရောက်လို့နားနေကန်ထဲမှာနားနေတဲ့ခါမှာဒီအကြောင်းအရာတွေကိုပြန်ပြီးတတိယကရုံးကလူတွေကိုစုံစမ်းမေးမြန်းတိခောက်ကြည့်တဲ့ခါမှာတော့ဆရာကြီးအခုငားနေတဲ့အင်ကြီးကနာမည်ကြည့်လေနာမည်ကြည့်တယ်ဆိုတာတခြားမဟုတ်ဘူးတရေချောင်းလုံးလို့ဘသူမှမနေရဲလို့နာမည်ကြည့်တာပါဘလို့များချောင်းလို့လဲအဲ့ဒီမှာအရင်ကလင်မယားနှစ်ယောက်ရှိတယ်လေမိဘတွေကအမွေရတဲ့အင်ကြီးပဲနေမှာမိမကကိုလေးလက်ဝန်ကြီးနဲ့တနေပါလေအိမ်မမလူစိုးတွေအနှူးချမ်းတက်စီတာရင်အရှင်လင်မယားနှစ်ယောက်စလုံးကိုတတ်သွားကြတယ်အိမ်နောက်ပိုင်းမှာတော့တရေချောင်းလုံးလို့ဘသူမှမနေရတော့ဘူးနောက်ပြီးတော့အဲ့ဒီမှာခြောက်တဲ့တရေကယောက်ျားတရေထက်မိမတရေကပို့ပြီးတော့ဂျမ်းတယ်လို့ပြောကြတယ်ဒီအင်ကြီးမှာအရင်ကလာနေတဲ့သူတွေရှိဦးတယ်ပထမနေတဲ့လူတွေကတော့ပစ္စည်းတွေကိုလွှင့်ပြအိပ်ပျော်နေတော့မှ6000လာဆိုနဲ့ချက်ချင်းကိုထွက်ပြရတယ်။နောက်ပြောင်းတဲ့မိသားစုတွေကြတော့ဖះရှိကိုမိထုံမှန်ကျန်နိုင်။နောက်ဘက်ကအရင်မမဲကြီးရောက်လာပြီးတော့လာမှုတ်လိုက်နဲ့နောက်ဆုံးတညတော်မအိပ်ရဘူးလေ။ညာတွင်းချင်းကိုထွက်ပြရတယ်။နောက်ဆုံးလာနေတဲ့လင်မယားနှစ်ယောက်ကိုတော့တက်ပြတာ။ဒီလောက်ထိကိုကျန်တာ။ဟုတ်လိမ့်မယ်ထင်တယ်။ဦးသားကျော်မျက်စိထဲမှာညာတော့ကချနောင်ဘေးမှာလာပြီးတော့ခေါတော့ခေါပြန်ရှောင်းနေတဲ့မိမတယောက်ပုံမှန်တိုင်ကိုပြန်ပြီးတော့တတိယမိတယ်ဒီတိုင်းဆိုရင်တော့ဒီအိမ်မှာဆက်နေလို့မတင်တော်တော့ဘူးထင်နေဒီအကြောင်းနဲ့ပတ်သက်ပြီးဦးသားကျော်ကမိတ်ဆွေဖြစ်သူဦးမြတ်သားကိုသူ့ကြုံတွေ့ခဲ့ရတဲ့မြတ်ကိုပြပြရာအကြံဉာဏ်တောက်ဆိုတယ်ဦးသားကျော်နေနဲ့ဒီအင်းကြီးမှာဆက်လက်ပြီးတော့နေထိုင်နေနေဆိုရင်တော့ဆရာကောင်းတမကောင်းရှာပြီးတော့ဒီတရေတွေကိုနှင်ထုတ်มาဖြစ်မယ်ဒီလိုနှင်ထုတ်ဖို့ရောဆရာကောင်းရှိလားဒီအတွက်မပူနဲ့ဗျအဲ့လိုအမောင်ပြောကားနဲ့ပတ်သက်ပြီးအတော်နိုင်နေတဲ့ဆရာကြီးတယောက်နဲ့ကျွန်တော်တိကျထားတယ်သူ့ကိုပဲခေါ်ပြီးတော့အကူအညီတောင်းကြည့်မယ်နောက်နေ့နေ့လယ်ပိုင်းမှာတော့ဦးမြတ်သားနဲ့တူတူဆရာကြီးတို့ယူဆရတဲ့အဖိုးကြီးတယောက်ရောက်လာတယ်အညာကတော့ဆရာကြီးဆိုသူကအပေါ်တက်တက်ပြီးစီချခြင်းတအိမ်လုံးကိုပရိရီတွေဖြန်နေဂါထာမန္တရတွေပြုလုပ်တဲ့ခါမှာအပေါ်တက်တဲ့ကူလုံးကစုညံနေရအိုမာဒီမှာပြေးတော့တဲ့နေအပေါ်ထက်မှာရှိတဲ့ပစ္စည်းတွေကိုတွန်းထို့ပြိုလဲတဲ့နေလူကြီးတန်လို့အတန်တွေစကားပြောတဲ့နေကိုတညလုံးကြားပြီးတဲ့နောက်သကောင်းရန်ချိန်မှာတော့ဆရာကြီးအခန်းရှိရာကိုပစ္စည်းနဲ့ပြပောက်တယ်ဆရာကြီးကဦးသားကျော်နဲ့ဦးမြတ်သားတို့နှစ်ယောက်ကိုဝိုင်းထားတဲ့ဈေးတွင်းကိုဝင်စေတယ်အာယုံတက်တာနဲ့သူတို့တွေဒီအိမ်ကနေထွက်ကြနေမယ်စီဝိုင်းထဲမှာလာနေကြဒါမှအန်ရဲကင်းမှာဆရာကြီးပြောတဲ့အချိန်မှာသကောင်းကျော်ညနေပိုင်းရောက်လေလေအချိန်လေးကပိုဆိုးလာလေအပေါ်တက်ကမမေတ္တရန်တွေကပြေးစင်းလာလိုက်အောက်ထပ်မှာပြေးလွှားနေပြီးအပေါ်တက်ကိုပြန်ပြေးတက်သွားလိုက်နဲ့လေကားပေါ်ကခြေတန်တွေကိုလည်းအတိုင်းသာကြာနေရတယ်ဒါရင်မကတိပဲနဲ့အပေါ်တက်ကပစ္စည်းတွေပြန်ဝင်ဆင်းလာပြီးစီပိုင်းထဲမှာလာနေကြပြီမဲ့စီပိုင်းအတွင်းမှာရှိတဲ့လူတွေကိုတော့အန်တရဲ့လုံးဝလုံးလို့မရဘူးအာယုံတက်ချိန်နီးလာလေအပေါ်တက်ကမမေတ္တရန်နှစ်ယောက်ကဆင်လာတယ်ယောက်ျားတယောက်နဲ့မိန်းမတယောက်ဖြစ်ပြီးမိန်းမဖြစ်သူကကလေးတယောက်ကိုရင်ခွင်ထဲမှာပွေထားတယ်အောက်ထပ်ကိုရောက်တဲ့ခါမှာပွေထားတဲ့ကလေးကိုနဘေးကမိမဲတထံကိုပေးပြီးတော့သူ့တို့ရှိရာကိုတရုံနဲ့ပြေးလာတယ်ဦးသားကျော်ကဖြစ်မှဖြစ်ပါမလားလို့စိုးရိမ်ထိတ်လန့်နေရဒါပေမဲ့သူကစီဝိုင်းညတော့မကတ်နိုင်မင်းနဲ့အပြင်မှာပဲဒေါသပုံထားပြီးတောင်းချမ်းပြီးတဲ့နောက်အာယုံတက်လာတဲ့ခါမှာမိမဲတထံကြီးနှစ်ယောက်စလုံးအိမ်မောကနေဆင်းသွားတာကိုနောက်ဆုံးတွေ့လိုက်ရတယ်။အိမ်နေအချင်းကစားလို့လူမမြဲတဲ့တကယ်ကြီးမှာ
တရဲ၆တယ်လလုံးဝမကြတော့ဘဲနဲ့အေးချမ်းစွာနဲ့ပဲနေထိုင်သွားပါတော့တယ်။ဥသာကျော်လည်းတာဝန်ဝေတရားထမ်းဆောင်နေတော့ကားတစ်ချောင်းလုံးမှာတရဲကြီးမှပဲနေထိုင်သွားခဲ့ပါတယ်။ကျုပ်ဖြစ်ပျက်ခဲ့တဲ့အတွေ့အကြုံတစ်ခုကိုမျှဝေပေးခြင်းလို့ပါ။ဒီလိုပြ။ကျုပ်တို့ရမှာဥတင်ထုံးစတဲ့လူတယောက်လူခွာစားတယောက်ရှိတယ်။ဒီလူကအပြောဆုံးမတက်ဘသူကမဆိုအကောင်းမြင်တဲ့စိတ်ကနည်းနည်းလေးမှကိုမရှိတာ။ပြီးတော့အဲ့ဒီလူကလူပြိုကြီးကြည်ရတာအခုလိုခွာစားဖြစ်နေလို့မိမမရတာနေမှာပါ။နောက်ပြီးတော့သူကရွာပြင်မှာအိမ်ဆောက်ပြီးနေတာလေ။သူ့ဝင်ရှိလာဆော့တာတို့ဘောလုံးလာကန်တာတို့ဆိုရင်အမေနဲ့ကတော်တုတ်ပြီးတော့ကိုပြောလှော်တာ။ပြီးတော့ရွာတဲ့ကလူတွေကသူ့ဆိုရင်ချင်ဖက်လို့တော့ထင်ကြတာ။သူ့ကိုဆိုမပြောချင်မဆိုရင်ညဘူးလေ။တချို့ကလည်းမျက်နှာမြင်တာနဲ့လမ်းညတာ။တချို့ကြိုက်ပြန်တော့လေအမြင်ကတ်ကြတာ။ကျုံနေလေတခါပြဿနာတက်ဖို့တယ်ထေကောင်တွေမင်းတို့တွေချင်းခတ်ရင်ရွာတဲ့ကိုသွားခတ်ကြပါလားဘာလို့ငါအိမ်ရှိကိုလာခတ်တာလဲခမားအိမ်ထဲမှာခတ်နေတာမဟုတ်လို့လားလူဘာမောရနေကွာနားကြီးလေမင်းတို့အော်တန်တွေကိုငါမကြားချင်ဘူးအခုထွက်သွားကြစမ်းနောက်တခါအတန်ထက်ကြရင်တော့ငါအဆိုးမဆိုးနဲ့တော့ထားလိုက်ပါကွာငါတို့တွေပြန်ရအောင်မဟုတ်ဘူးကွာသူ့အိမ်နေလဲလှမ်းမာသေးတယ်ကွာသူ့အိမ်ရှိခတ်တာလည်းမဟုတ်ဘူးကဲကဲကဲလာပါကွာလာပါကျွတ်တို့လည်းပြင်ရတယ်အခုလိုပြောနေကြတော့ရိုက်ပေါဖြစ်နေတာဒီလိုနဲ့ပဲတရွာလုံးနဲ့တရွာဖြစ်နေတာဒီလူခွာစားကြီးလည်းမကြဘူးလေတေမင်းကလာတော့ကန်ကုန်သွားရှာတယ်ဆွေမျိုးတွေကသူ့ရဲ့အသူဘာကိုမလာကြဘူးရွာကလူတွေကတော့မကောင်းတဲ့လူတကြိုပေးရတယ်ရက်လေအထိအပီစီလုပ်ပေးတယ်သူမရှိတော့အိမ်ကလည်းဟောင်းလောင်းကြီးဘသူမှလည်းလာပြီးတော့မနေရဘူးလေ။လာမနေရဆိုလေဒီလူကြီးကကြုံမှမကြွတာ။ဂျွာကကိုအောင်စိန်ဆိုရင်မုံမူယူနေအဲ့ဒီအိမ်တွေကိုဝင်အိမ်မိတာ။ဖိုးကောက်ချထုတ်တာမသိုံတမဲပဲ။ငါအိမ်တွေကထွက်သွားစမ်း။ငါနဲ့တိုင်တုပ်ပြီးဆဲလွတ်တာတဲ့။နောက်ပြီးတော့ဓာနဲ့ပါလိုက်ခုတ်တာလေဗျာ။ဒါကြောင့်ဒီအင်ကြီးနားကိုသွားဖို့နေတဲ့တာမျက်ဆောင်တော့မထိုးရဘူး။ကျုပ်ကတော့ယုံရမလို့နဲ့လူဆိုတဲ့မျိုးကလည်းဆက်လက်ဆက်စုခြင်းနဲ့လေကျုပ်လည်းမယုံတော့သူ့အိမ်ရှိဒီညသွားမယ်ဆိုပြီးတော့ဆုံးဖြတ်ချက်ချခဲ့တယ်သူ့ရဲ့လမ်းတွေပဲရှိသေးတာခွေးတွေကဥလိုက်တာဗျာနည်းနည်းတော့ကြောက်စိတ်တော့ဝင်လာမိတယ်ဒါပေမဲ့ခြေလမ်းတွေကတော့မရက်ဘူးလမ်းနေတော့မယ်ဒီလိုနဲ့သူ့အိမ်ရှိရောက်လာခဲ့တယ်မျိုးလုံးတွေကလည်းအိမ်ကြီးရှိရာကိုလှမ်းကြည့်တော့ကြက်သိန်းတော့ဖြန်းဖြန်းထားရတယ်ဗျာလက်ထဲမှာဓမ္မကြီးနဲ့မျိုးလုံးတွေကလည်းနင်းနေရဲတွတ်နေပြီကျုပ်ကိုစားကြည့်နေတာဟောကျုပ်စီပြေးလာနေပြီဗျအမလီဗျအခုမှတေချာကြည့်မိတာပါးစပ်မှလည်းသွေးတွေပေးပွားနေတာဒီတော့ကျုပ်လည်းတုတ်ချေတိမ်ပြီးပြေးတာပေါ့ဗျာဟဲ့ကမပြေးနဲ့ငါအိမ်ရှိဖို့ဖျက်မရှောင်းနဲ့လို့ပြောထားတာဒီလောက်တော့ဖျက်ရှောင်းတဲ့ကောင်ငါ့ကိုလာဆန်းလာလားကျုပ်တခေါမှပြန်မပြောနိုင်မနဲ့ပြေးပဲပြေးတာပြေးရင်နောက်ကိုလက်ကြည့်တော့တရေကမရှိတော့ဘူးဗျဒါပေမဲ့ကျုပ်ပြေးနေတာကကျွာတဲ့ကောင်မဟုတ်ပဲနဲ့တော်တွေကိုဖြစ်နေတာကြောက်ကြောက်နေပြီတော့ဘဲကိုပြေးတော့ပြေးမှန်းတော့မသိဘူးခရလန်းကတဲလေးမှာခလေးတွေကထိုင်ဆောက်နေတာကျုပ်လည်းအဖော်ရပြီဆိုပြီးခလေးတွေစီကိုတွားဖို့ပြင်ထုံးမှာပဲခလေးတွေကခေါင်းမရှိတော့ဘူးဗျမိကလည်းမောက်တော်တွေမှာတယောက်တည်းရှိနေကြအခုလိုထက်ကြုံလာတော့ကျုပ်မှငိုကျင်လိုက်တာဗျဒါနဲ့ပဲကြောက်ကြောက်နေရွာတဲ့ကိုပြန်မို့လားခိုလူကြီးအိမ်ကြီးကထပ်ဖြတ်လျှောက်မှာပဲဒရိမေးသွားတာဟောပြင်းလွိုင်းနဲ့ဖြောင်းဖြောင်းဆိုကျုပ်ကိုအနောက်ကနေနေရင်အုပ်လိုက်တာလှဲ့လဲမကြည့်ရတော့ပဲနဲ့အိမ်ကိုပဲရအောင်ပြေးရတာဗျမနေ့ပိုင်းရောက်တော့ဇက်ကျော်ကနာဟောဇက်ပိုးနားမှာလက်ဝါးရကြီးသုံးရက်လောက်ကိုနားနေတာဗျဒီလူကြီးရဲ့ဆွဲကတရေဘွားရောင်းနေတာတော့မှအတော့ကိုမတတ်နိုင်ပါဘူးဗျညာဘက်ကျရင်တော့မှောင်မဲနေတဲ့အိမ်ရှိဖြစ်ဆောင်ရင်လေခမရတို့ကသတိထားပါဒီမှာနေမေကျွန်တော်တင်ဆက်ပေးခဲ့တဲ့ပြာလောကဇာတ်ပြီးဆုံးပါပြီ။နာတော်တာဆင်းသူချစ်ပရိသတ်ကြီးလေဆေးချနာခြင်းကိုကျမ်းမာခြင်းနဲ့ပြည့်စုံတော်မူကြပါစေလို့